AIA မြန်မာနဲ့ AYA Financial Group တို့ပူးပေါင်းပြီး Monetary League ကိုစပွန်ဆာရှစ်ပေးအပ်ပွဲအခမ်းအနားကိုဒီဇင်ဘာ18ရက်နေ့နံနက်ကဂျန်ရစ်စီးစီးတာဝါမှာကျင်းပခဲ့ပါတယ်။ဒီနေ့စပွန်ဆာရှစ်အခမ်းအနားနဲ့ပတ်သက်ပြီး AIA မြန်မာမှ CEO Mr. Luke ကအခုလိုပြောပြခဲ့ပါတယ်။Number one, I think we're very, very excited about this sponsorship. I think the Myanmar National League and football, I think everyone in Myanmar has such love and passion for football.ဒီလိုပြောနေတာကဒီနေ့စမောင်ချင်းနဲ့ပတ်သက်ပြီးအရန်ကိုဆိတ်လို့ရှာမိပါတယ်။မြန်မာလူမျိုးတွေဘောလုံးကစားနည်းကိုအရန်ချင်းမလုပ်ကြပါဘူး။ဒါကြောင့်မြန်မာ National League နဲ့ပူးပေါင်းရတာဖြစ်ပါတယ်။ကျမကောင်းမှုပြီးအသက်ရှိတဲ့ဘဝတွေပိုင်ဆိုင်နိုင်ဖို့ဆိုတဲ့ AI နဲ့စောင့်မှုတိုင်းမြန်မာပြည်သူပြည်သားတွေပုံမှန်ကျမကောင်းမှုပြီးအသက်ရှိတဲ့ဘဝတွေပိုင်ဆိုင်နိုင်ဖို့ဒီလိုအကစားနည်းနဲ့ပတ်သက်တဲ့ကိစ္စတွေအဓိကထားအလုံးဆောင်ခြင်းဖြစ်ပါတယ်။နိုင်ငံတကာအာမခံကုမ္ပဏီတစ်ခုဖြစ်တဲ့ AI ကပရီးမီးယားလိဂ်အကလပ်အသင်းဖြစ်တဲ့စပါအသင်းကိုရင်ဘတ်စပွန်ဆာပေးထားတဲ့ကုမ္ပဏီတစ်ခုလည်းဖြစ်ပါတယ်။